မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနဲ့ရုရှားကြား2030အထိ9နှစ်တာစစ်ရေးမဟာမိတ်စာချုပ်သစ်ကိုလက်မှတ်ရေးထိုးပါတယ်ဖလန်းမြို့ကိုစစ်ကြောင်းထိုးနေတဲ့စစ်တပ်ကိုတိုက်ခိုက်မှုစစ်သား30ဦးဟာသေဆုံးပြီးလက်နက်ခဲယမ်းအများပြားကိုတင်ဆက်ရမိပါတယ်တိဘက်ခေါင်းဆောင်ဒလိုင်းလာမာကိုဂရမ်မီဆုပေးအပ်မှုအပေါ်ကိုတရုတ်အစိုးရကပြင်းထန်စွာဝေဖန်တဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြန်မာနဲ့ရုရှားကြား2030အထိ9နှစ်တာစစ်ရေးမဟာမိတ်စာချုပ်သစ်လက်မှတ်ရေးထိုးလိုက်တယ်လို့ရုရှားနိုင်ငံကနေလာတဲ့သတင်းတွေအရသိရှိရပါတယ်ဖေဖော်ဝါရီလ1ရက်နေ့ကနေစတင်ကမြန်မာနိုင်ငံကိုရောက်ရှိနေတဲ့ရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းရေးမှူးကမြန်မာနိုင်ငံကိုလာရောက်ပြီးတဲ့နောက်မှာနှစ်နိုင်ငံအကြားမှာစစ်ရေးပူးပေါင်းဆောင်ရွက်မှုအရှိန်မြင့်တင်နိုင်ရန်အတွက်သဘောတူညီချက်ကိုအတည်ပြုခဲ့တာလည်းဖြစ်ပါတယ်။ရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းရေးမှူးကမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာနဲ့လုံခြုံရေးကိုကာကွယ်ရန်ရုရှားကအပြည့်အဝထောက်ခံတယ်လို့လည်းပြောကြားလိုက်ပါတယ်။မြန်မာစစ်တပ်ကလည်းယူကရိန်းကိုကျူးကျော်နေတဲ့ရုရှားတပ်ဖွဲ့တွေအတွက်လိုအပ်တဲ့စစ်လက်နက်ပစ္စည်းအချို့ကိုပြန်လည်တင်ပို့ပေးနေရလို့လည်းစစ်ပွဲစောင့်ကြည့်ရေးအချက်အချို့ကဆိုထားပါတယ်။အနောက်နိုင်ငံတွေရဲ့ပိတ်ဆို့အရေးယူမှုတံကိုနှစ်ဦးစလုံးကခံနေရတာကြောင့်ယခုမဟာမိတ်ဖွဲ့မှုဟာပုံမခိုင်မာလာတာလည်းဖြစ်ပါတယ်။အနောက်နိုင်ငံတွေရဲ့ဖိအားတွေကရပ်တန့်သွားမှာမဟုတ်ဘူး။ဒါကြောင့်ရုရှားရဲ့ဘက်စုံကူညီမှုတွေကိုမြန်မာအနေနဲ့အပြည့်အဝယုံကြည်နိုင်တယ်လို့လည်းရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းမှုကဆိုလိုက်ပါတယ်။စစ်ကောင်စီကပြီးခဲ့တဲ့လမှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲအတွင်းမှာစစ်တပ်ကြောထောက်နောက်ခံပြုထားတဲ့ပြည်ခိုင်မျိုးပါတီ USDP ကအမတ်နေရာ80ရာခိုင်နှုန်းကျော်နဲ့အပြည့်အသင့်အနိုင်ရရှိခဲ့တာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်။ဒါပေမဲ့ဒေါအောင်ဆန်းစုကြည်နဲ့သူမရဲ့ပါတီကိုဖယ်ထုတ်ထားခြင်းတော်လှန်ရေးအဖွဲ့တွေထိန်းချုပ်ထားတဲ့နယ်မြေအများအပြားမှာမဲပေးနိုင်ခြင်းမရှိခြင်းတို့ကြောင့်နိုင်ငံတကာကဒီရွေးကောက်ပွဲကိုအတိအမှတ်မပြုဘဲဝေဖန်နေကြပါတယ်။တော်လှန်ရေးအင်အားစုတွေကလည်းဒီရွေးကောက်ပွဲရလဒ်ကိုလက်မခံဘဲဆက်လက်တိုက်ပွဲဝင်သွားမယ်လို့လည်းကြေညာထားတာကြောင့်ပြည်တွင်းစစ်မှာပုံမပြင်းထန်လာနိုင်ခြေလည်းရှိနေပါတယ်ရှင်။ဒီတစ်ခါမှာတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကစစ်တပ်စခန်း3ခုကို KIA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တုံးပန်းတွေနဲ့လက်နက်ခဲယမ်းတွေကိုသိမ်းဆည်းရရှိခဲ့လို့ KIA စစ်ရေးသတင်းမြေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဖေဖော်ဝါရီလ2ရက်နေ့မှာကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကစစ်တပ်စခန်း3ခုကို KIA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်သားတွေကိုလည်းစစ်တုံးပန်းတွေအဖြစ်အရှင်ဖမ်းဆီးရရှိခဲ့ကလက်နက်ခဲယမ်းအများအပြားလဲသိမ်းဆည်းရရှိခဲ့လို့လည်းသိရှိရပါတယ်။လက်ရှိမှာတော့ဝိုင်းမော်မြို့နယ်အပြင်ဖားကန့်မိုးညင်းမြို့နယ်နဲ့အင်းတော်ကြီးဒေသဗမော်တို့မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးစစ်တပ်ကစစ်ကြောင်းထိုးနေမှုတွေနဲ့စစ်ရေးလှုပ်ရှားလာတာတွေကြောင့် KIA ကခုခံစစ်ဆင်နန်းနေရတာဖြစ်တယ်လို့လည်း KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဒါအပြင်ကချင်ပြည်နယ်မှာ KIA သိမ်းပိုက်ထိန်းချုပ်ထားတဲ့နေမြေတွေကိုမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးနဲ့အရေးပေါ်အခြေအနေတွေထုတ်ပြန်ကြေညာထားမှုကိုထပ်မံတက်တန်းတိုးထားတာကြောင့်စစ်ရေးတင်းမာမှုတွေပုံမမြင့်မားလာနိုင်တယ်လို့လည်း KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူကပြောထားပါတယ်ရှင်။ချင်းပြည်နယ်ကသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်ဖလန်းမြို့ကိုစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကိုချင်းတော်လှန်ရေးစုပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ရမှာစစ်သားအယောက်30ဟာတေသွားပြီးလက်နက်ခဲယမ်းအများပြားကိုသိမ်းဆည်းရရှိခဲ့လို့ CNA ချင်းတော်လှန်ရေးသတင်းမြေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ဖေဖော်ဝါရီလ3ရက်နေ့မှာဖလန်းမြို့ကိုစစ်ကြောင်းထိုးဖို့ရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်း3ခုကို CNA အပါအဝင်ချင်းတော်လှန်ရေးစုပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား30ဦးဟာတေသွားတာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူ20ကျော်ရှိခဲ့တယ်လို့လည်းသိရှိရပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သားတွေစီမှာလက်နက်ခဲယမ်းမျိုးစုံ30နီးပါးကြီးဘောက်စ်တွေနဲ့ခဲယမ်းအမြောက်များလည်းသိမ်းဆည်းရရှိခဲ့ပြီးတိုက်ပွဲအတွင်းမှာတက်ပြက်ကစုတ်ခွာသွားတဲ့စစ်သားတွေကိုလည်းလိုက်လံတိုက်ခိုက်နေရလို့လည်းသိရပါတယ်။အလားတူဇန်နဝါရီလ20ရက်နေ့ကလည်းဖ
ဖလန်းမြို့ကိုစစ်ကြောင်းထိုးရန်ကလေးတိုင်းငင်းလမ်းကစစ်ရင်တန်းနဲ့လာရောက်တဲ့အင်အား300ကျော်ပါတဲ့စစ်ကြောင်းကိုချင်းအမျိုးသားတပ်ဦးအပါအဝင်ချင်းတော်လန်ရေးမဟာမိတ်တပ်ပေါင်းစုကဘာလုံးနဲ့ဇောင်းလီရွာအကြားမှာဂျားဖြတ်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား9ဦးဟာတည်သွားပြီးထိခိုက်ဒဏ်ရာရရှိသူများပြားခဲ့လို့လည်းသိရှိရပါတယ်ရှင်ဒီတစ်ခါမှာတော့မြန်မာနိုင်ငံမှာမျိုးဆက်တစ်ခုလုံးဆုံးရှုံးရတော့မယ့်အရေးစိုးရိမ်ရေမှတ်ကိုရောက်ရှိနေပြီမဲ့လည်းနိုင်ငံတကာအတိုင်းအဝန်းကပြက်ကွက်နေစေဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂညီလာခံမှာထပ်မံထုတ်ဖော်ပြောဆိုလိုက်ပါတယ်။ဇန်နဝါရီလ30ရက်နေ့ကကုလသမဂ္ဂအထွေထွေညီလာခံနဲ့စီးပွားရေးနဲ့လူမှုရေးကောင်စီတို့ရဲ့အခမ်းအနားတွေဆိုင်ရာပူးတွဲရှင်းလင်းတင်ပြတဲ့အစည်းအဝေးမှာတာမတ်ကြီးကအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။ဒါအပြင်မြန်မာပြည်သူတွေဟာနှစ်ပေါင်းများစွာအလကားဆုံးရှုံးခဲ့ရပြီးဖြစ်ပေမဲ့လည်းအခုခါမှာတော့မျိုးဆက်တစ်ခုလုံးဆုံးရှုံးရတော့မယ့်အရေးမှာစိုးရိမ်ရေမှတ်ကိုရောက်ရှိနေပြီဖြစ်တယ်လို့လည်းဦးကျော်မိုးထွန်းကပြောပါတယ်။ဒီလိုအခြေအနေတွေဖြစ်နေပေမဲ့လည်းကုလသမဂ္ဂနဲ့နိုင်ငံတကာအသိုက်အဝန်းတို့ဟာမြန်မာပြည်သူတွေအပေါ်မှာအခုတိုင်အောင်ပြက်ကွက်နေတယ်လို့လည်းတာမတ်ကြီးကပြောကြားလိုက်ပါတယ်။မြန်မာနိုင်ငံမှာ2021ခုနှစ်အတွင်းမှာစစ်အုပ်စုရဲ့မတရားစစ်အာဏာသိမ်းခံရမှုအချိန်ကနေစတင်ကပြည်သူတွေဟာကြီးလေးတဲ့လူသားချင်းစာနာမှုထောက်ထားမှုဆိုင်ရာအကျပ်တဲကိုကြံ့ကြံ့ခံကြော်ဖြတ်နေရတယ်လို့လည်းဆိုထားပါတယ်။စေအုပ်စုရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကြောင့်လူအလုံးလိုက်အရင်လိုက်နေရက်စွန့်ခွာနေထိုင်နေကြရပြီးလူသားစာနာအရေးပေါ်အခြေအနေတရက်ဖြစ်ပေါ်လာခဲ့လို့လည်းသိရှိရပါတယ်။အခုအခါမှာလူသားအရင်းမြစ်တွေနဲ့အလားလာကောင်းတဲ့ဖွံ့ဖြိုးတိုးတက်မှုတွေပါတိတိတသားနဲ့မြန်မြန်ဆန်ဆန်ပြုံးတီးနေရလို့လည်းတာမတ်ကြီးကရှင်းပြပါတယ်။ဒါအပြင်လုံခြုံရေးနဲ့တရားဥပဒေစိုးမိုးမှုကင်းမဲ့နေတာကြောင့်မြန်မာနိုင်ငံဟာစိုက်ဘာမှုကင်းတွေအွန်လိုင်းလည်လည်မှုကွန်ရက်တွေနဲ့မွေးရစေဝါနဲ့လူကုန်ကူးမှုတွေအပါအဝင်နေဆက်ဖြတ်ကျော်မှုကင်းတွေပျော်ဆန်ရဘိုးချက်ဖြစ်လာခဲ့ပါတယ်။အဲ့ဒီဖြစ်စဉ်တွေကဒေသတွင်းနဲ့နိုင်ငံတကာငြိမ်းချမ်းရေးကိုချင်းချောက်နေပြီလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာရေရှည်တည်တံ့ခိုင်မြဲတဲ့အနာဂတ်တည်ဆောက်နိုင်ဖို့ဆရာနာရှင်စနစ်ကိုအပြည့်တိုင်ဖယ်ရှားကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်ခြင်းလမ်းစဉ်ကလွဲကတခြားလမ်းကြောင်းတွေမရှိဘူးလို့လည်းတာမတ်ကြီးကပြောကြားလိုက်ပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်အာဏာသိမ်းချိန်ကနေစတင်ပြီးမြန်မာအရေးနဲ့ပတ်သက်ပြီးအကြမ်းဖက်စစ်တပ်ကိုနိုင်ငံတကာကအရေးယူရေးအစဉ်တစိုက်ပြောဆိုခဲ့တဲ့တာမတ်ကြီးတူဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့နွေဦးတော်လှန်ရေး9နှစ်တာကာလအတွင်းမှာစစ်အုပ်စုရဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကြောင့်အရတားပြည်သူ9000ကျော်ဟာတေဆုံးခဲ့ရပြီးကျောင်းဆေးရုံနဲ့ဘာသာရေးအဆောက်အုံတွေအပါအဝင်အဆောက်အုံ1200ကျော်ဟာပျက်စီးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောပါတယ်။မနေ့ကပြုလုပ်ခဲ့တဲ့ပြည်သူလူထုနဲ့နိုင်ငံတကာတို့သတင်းစကားပြောကြားခြင်းအစီအစဉ်မှာအခုလိုထည့်သွင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဆီယာနာသိမ်းခဲ့တဲ့2021ခုနှစ်ကနေ2026ခုနှစ်အစောပိုင်းအထိအစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်ပေါင်း900တက်မှုဖြစ်ပွားခဲ့ပြီးအရက်သား9188ဦးဟာအသက်ဆုံးရှုံးခဲ့ရသလိုနှစ်စဉ်ပုံမိုတိုးလာနေပြီး2025ခုနှစ်မှာအဆိုးရွားဆုံးအခြေအနေကိုရောက်ရှိခဲ့တာဖြစ်ပြီး159မှုထိဖြစ်ပွားခဲ့လို့လည်းသိရှိရပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုစုစုပေါင်း4950ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးစာတင်ကျောင်းဆေးရုံဘာသာရေးအဆောက်အုံစုစုပေါင်း1282ခုပျက်စီးခဲ့တဲ့ပြင်2025ခုနှစ်ဧပြီလမှာပြည်သူတွေငလင်တန်းခန်းစားနေရချိန်မှာစစ်အုပ်စုကလေကြောင်းတိုက်ခိုက်မှုတွေဆက်လက်ပြုလုပ်ခဲ့တဲ့အတွက်လုံးဝပြစ်ဒဏ်ကင်းလွတ်ခွင့်မပေးဘဲတရားမျှတမှုရရှိအောင်လှုံ့ဆော်သွားမယ်လို့လည်းပြောကြားထားပါတယ်။ဆရာနာသိန်းကာလ9နှစ်တာကာလအတွင်းမှာပညာရေးကဏ္ဍမှာလည်းစိုးရွားတဲ့ထိခိုက်မှုတွေရှိနေပြီး2021ခုနှစ်ကနေ2025ခုနှစ်အတွင်းဆရာဆရာမပေါင်း1,25,000ကျော်ကိုစေအုပ်စုကယာရုကနေထုတ်ပယ်ခဲ့တယ်လို့အနည်းဆုံးဆရာ38ဦးကိုတပ်ဖြတ်ခဲ့ပြီးဆရာ900ခန့်ကိုဖမ်းဆီးခဲ့ကအများစုမှာထောင်တွင်းဆက်လက်ထင်းသိမ်းခံရဆဲဖြစ်တယ်လို့လည်းဦးနေဖုံးလက်ကပြောပါရယ်အမျိုးသားညီညွတ်ရေးဆိုရ NUG အနေနဲ့စေအုပ်စုရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့အရက်သားတွေကိုပြစ်မှတ်ထားတဲ့လုပ်ရက်တွေဟာ
နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုချိုးဖောက်နေတာဖြစ်ပြီးနိုင်ငံတကာအတိုင်းအဝန်အနေနဲ့လည်းအရက်သားတွေအထူးသဖြင့်ကလေးငယ်တွေကိုကာကွယ်နိုင်ရေးအရေးယူဆောင်ရွက်ဖို့ဥနေဖုံးလက်ကတိုက်တွန်းပြောဆိုထားပါတယ်ရှင်။မွန်ပြည်နယ်ရဲ့သတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။မွန်ပြည်နယ်ဘီလင်းမြို့နယ်တောင်စွန်းနယ်မြေရဲစခန်းကနေထင်းရဲဒုတက်ကျက်စောမင်းထွန်းကိုပြစ်ခတ်တက်ခတ်ရာကနေပွဲချင်းပြီးတည်သွားခဲ့တယ်လို့စစ်အုံဆောင်ပစ္စည်းတွေကိုလည်းတင်ဆက်ရမိခဲ့တယ်လို့ဘီလင်းမြို့ပြအလာဝအဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါဗျ။ဖေဖော်ဝါရီလ1ရက်နေ့မှာဘီလင်းမြို့နယ်တောင်စွန်းတန်တာကြီးကော့ကမဲကြေးရွာကတောင်စွန်းနယ်မြေရဲစခန်းကနေထင်းရဲဒုတက်ကျက်ဇော်မင်းထွန်းနဲ့ဒူရဲအုပ်ဖုံးမြင့်နိုင်တို့ဟာကော့ကမဲကျေးရွာရဲဆိုင်ကိုအိမ်စီးကားနဲ့လာရောက်ပြီးအရက်တောက်နေစဉ်မှာတော်လဲရဲဘော်တွေကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာတောင်စွန်းနယ်မြေရဲစခန်းကနေထင်းရဲဒုတက်ကျက်ဇော်မင်းထွန်းဟာနေရာမှာတင်မဲ့ပွဲချင်းပြီးတည်ဆုံခဲ့ကဒူရဲအုပ်ဖုံးမြင့်နိုင်ကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့ဘီလင်းမြို့ပြအာလာဝအဖွဲ့ကတာဝန်ရှိသူတို့ကပြောပြပါတယ်။တေဆုံးသူစီကစစ်သုံးဆောင်ပစ္စည်းတွေကိုတင်ဆက်ရမိခဲ့တယ်လို့လည်းသိရှိရပါတယ်။အဲဒီလိုတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာညနေပိုင်းမှာတော့အကြမ်းဖက်စစ်သားတွေရောက်ရှိလာပြီးရဲဒုတက်ကျက်ဇော်မင်းထွန်းအလောင်းကိုလာရောက်ကောက်ယူကကော့ကမဲကျေးရွာအရက်ဆိုင်ကဆိုင်ရှင်နဲ့အရက်လာတောက်သူတွေကိုစစ်တပ်ကဖမ်းဆီးစစ်ဆေးမှုတွေလုပ်ဆောင်နေတယ်လို့လည်းသိရှိရပါတယ်ရှင်။ဒီကမှာတော့ရခိုင်ပြည်နယ်မကွေးတိုင်းအဆက်နဲ့မန္တလေးတို့မှာမနေ့ကအင်အားပြင်းငလင်တွေလှုပ်ခတ်သွားခဲ့ပါတယ်။မန္တလေးမြို့ပေါ်မှာဖေဖော်ဝါရီလ3ရက်နေ့နေ့လယ်12:42မိနစ်အချိန်လောက်ကအလွန်တိတာစွာငလင်လှုပ်ခတ်သွားတာဖြစ်ပြီးအထက်မြင့်တိုက်တာအချို့ကပြည်သူတွေပြေးဆင်းလာရတယ်လို့လည်းပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါဗျ။အဲ့ဒီငလင်ဟာစက္ကန့်ပိုင်းသာကြာမြင့်ပေမဲ့လည်းလှုပ်ခတ်မှုအရှိန်ဟာပြင်းထန်တယ်လို့မန္တလေးမြို့ကပြည်သူတို့ကပြပြပါဗျ။အမျိုးသားညီညွတ်ရေးအစိုးရသတင်းထုတ်ပြန်ချက်အရမန္တလေးတိုင်းအောင်မြေသာဆန်မြို့နယ်တွင်မြေအောက်အနက်10ကီလိုမီတာခန့်ကိုဗဟိုပြုကအင်အား4.2အဆင့်နဲ့အင်အားအနည်းငယ်ရှိတဲ့မြေငလင်လှုပ်ခတ်သွားတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါအပြင်ရခိုင်မကွေးတိုင်းအဆက်ရေနံချောင်းမြို့နယ်အနောက်ဘက်65ကီလိုမီတာအကွာကိုဗဟိုပြုကမနေ့ကည10:04မိနစ်အချိန်လောက်မှာပြင်းအား9.9အဆင့်ရှိတဲ့ငလင်လှုပ်ခတ်သွားခဲ့ပြီးရခိုင်ချင်းပြည်နယ်မကွေးတိုင်းနေပြည်တော်တို့မှာငလင်လှုပ်ခတ်မှုကိုသိသိသာသာခံစားရတယ်လို့လည်းသိရှိရပါတယ်။ပြီးခဲ့တဲ့2025ခုနှစ်မတ်လ28ရက်နေ့လယ်12:50မိနစ်အချိန်လောက်ကစကိုင်းမြို့ရဲ့အနောက်မြောက်ဘက်16ကီလိုမီတာအကွာမြေအောက်10ကီလိုမီတာကိုဗဟိုပြုကပြင်းအား9.9အဆင့်ရှိတဲ့ငလင်ကြီးလှုပ်ခတ်သွားခဲ့တာကြောင့်စကိုင်းမန္တလေးနေပြည်တော်အပါအဝင်မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာလူသေဆုံးမှုတွေနဲ့ပျက်စီးဆုံးရှုံးမှုများစွာကိုလည်းကြုံတွေ့ခဲ့ရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အီရန်သမ္မတကအမေရိကန်နဲ့ဆက်ဆံရေးတင်းမာမှုတွေလျော့လာတဲ့အချိန်မှာအမေရိကန်နဲ့ဆွေးနွေးပွဲအသစ်ကိုစတင်ဖို့အတွက်တန်တမန်အဖွဲ့ကိုအမိန့်ပေးထားတယ်လို့ကြေညာလိုက်ပါတယ်။အီရန်သမ္မတကအင်္ဂါနေ့မှာလူမှုကွန်ရက်ကနေတဆင့်နိုင်ငံခြားရေးဝန်ကြီးကိုတရားမျှတပြီးဒန်းတူညီမျှတဲ့ဆွေးနွေးညှိနှိုင်းမှုတွေကိုဆောင်ရွက်ဖို့အတွက်ညွှန်ကြားထားကြောင်းရေးသားထားခဲ့ပါတယ်။အဲ့ဒီကြေညာချက်ဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ကိုစစ်ရေးဖိအားပေးလာခဲ့တဲ့ကာလပြီးနှစ်ဖက်အကြားမှာနောက်ွယ်ဆွေးနွေးမှုတွေတိုးတက်လာနေတဲ့ဆိုတဲ့သတင်းတွေကိုထောက်ခံပေးနေတယ်လို့လည်းဖြစ်နေပါတယ်။အီရန်ဘက်ကတော့တူရကီကာတာအီဂျစ်နဲ့အိုမန်တို့ကအလဲလက်ဝင်ရောက်ညှိနှိုင်းပေးတဲ့တန်တမန်လမ်းကြောင်းတွေကိုစစ်စစ်နေပြီးမကြခင်မှာဆွေးနွေးပွဲဘောင်တစ်ခုထွက်ပေါ်လာနိုင်မယ်လို့လည်းမနေ့ကပြောကြားထားပါတယ်။အမေရိကန်အထူးကိုယ်စားလှယ်နဲ့အီရန်နိုင်ငံခြားရေးဝန်ကြီးတို့ဟာတောက်ကြနေ့မှာအစ္စတန်ဘူလ်မှာတွေ့ဆုံမှုစီစဉ်ထားကြောင်းဆိုပေမဲ့လည်းအီရန်နဲ့အမေရိကန်ဘက်ကတော့တရားဝင်အတိမပြုသေးပါဘူး။ကာတာနိုင်ငံခြားရေးဝန်ကြီးဌာနကတော့အီရန်နဲ့ဆက်သွယ်နေတဲ့တန်တမန်ရေးလုပ်ငန်းတွေဟာအိန္ဒိယနိုင်ငံတွေနဲ့အတူအလွန်ပြင်းပြင်းထန်ထန်ဆက်လက်လှုပ်ဆောင်နေဆဲဖြစ်တယ်လို့လည်းပြောကြားထားပါတယ်။ဒီအခြေအနေဟာဇန်နဝါရီလမှာထရန့်ကအီရန်နိုင်ငံတွင်ဆန္ဒပြမှုတွေပြင်းထန်လာခဲ့တဲ့နောက်မှာအရှေ့အလယ်ပိုင်းကိုစစ်သမောတွေပို့လိုက်ပြီးစစ်ရေးအရေးယူမယ်လို့ချင်းချောက်ခဲ့တဲ့အချိန်နဲ့လည်းဆက်ဆက်နေပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ထရန့်ကအီရန်ကိုနျူကလ িয়ার အစီအစဉ်ပေါ်သဘောတူညီချက်ပြန်လုပ်ဖို့တောင်းဆိုလာခဲ့ပြီးအီရန်နဲ့အမေရိကန်တို့အကြား
နောက်ကွယ်ဆွေးနွေးမှုတွေစက်တိုက်လှုပ်လာခဲ့ပါတယ်။အီရန်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့သတင်းချက်လက်တွေကိုအိန္ဒိယနိုင်ငံတွေကအလဲလက်ဖြစ်လွှဲပြောင်းပေးနေကြတယ်လို့ပြောကြားခဲ့ပြီးအစစ်အစစ်ဆွေးနွေးမှုအချက်လက်တွေကိုမကြာခင်မှာအပြည့်သက်နိုင်မယ်လို့လည်းမျှော်လင့်ကြောင်းဆိုထားပါတယ်။အီရန်ဘက်ကသတင်းဌာနတွေကလည်းသမရကနျူကလ িয়ার ဆိုင်ရာဆွေးနွေးပွဲတွေပြန်စတင်ဖို့အမိန့်ပေးထားတယ်လို့လည်းဖော်ပြခဲ့ကြပါတယ်။အမေရိကန်ဘက်ကတော့အီရန်နဲ့ဆွေးနွေးမယ်ဆိုရင်ယူရေနီယံအရေးသွေးမြင့်ခြင်းရပ်တန့်ဖို့မစ်ဇိုင်းဒုံးအစီအစဉ်လျှော့ချဖို့ဒေတာတွင်လက်နက်ကိုင်အဖွဲ့တွေကိုထောက်ပံ့ပေးတာရပ်ဖို့အခြေအနေတွေကိုတောင်းဆိုထားတယ်လို့လည်းသိရှိရပါတယ်။အီရန်ကတော့နျူကလ িয়ার ကိစ္စကိုဆွေးနွေးနိုင်ပေမဲ့လည်းမစ်ဇိုင်းဒုံးနဲ့ဒေတာတွင်မဟာမိတ်အဖွဲ့တွေကမညှိနှိုင်းနိုင်တဲ့ကိစ္စတွေကိုအမြဲတမ်းသတ်မှတ်လာခဲ့ပါတယ်။စီးပွားရေးအခြေအနေဆိုးရွားနေပြီးအရေးယူတက်ခတ်မှုတွေလျှော့ချဖို့လိုအပ်နေတဲ့အီရန်နိုင်ငံအနေနဲ့ဒီတစ်ကြိမ်မှာတော့အရင်ထက်လက်ရောညီထွေဖြစ်လာမလားဆိုတာကိုစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တရုတ်နိုင်ငံရဲ့တရားရေးဝန်ကြီးဟောင်းထန်ရွေကျင်းဟာဆယ်စုနှစ်တစ်ခုကျော်ကာလအတွင်းမှာအမေရိကန်ဒေါ်လာသန်း20နီးပါးကိုလက်ယူခဲ့တဲ့ဆိုတဲ့စွပ်စွဲချက်နဲ့အပြစ်ရှိကြောင်းတွေ့ရှိရတာကြောင့်တရုတ်တရားရုံးကသူ့ကိုထောင်ဒဏ်တစ်သက်တစ်ကျွန်းကိုအင်္ဂါနေ့မှာအမိန့်ချမှတ်လိုက်ပါတယ်။အသက်64နှစ်အရွယ်ရှိပြီဖြစ်တဲ့ထန်ရွေကျင်းဟာ2020ပြည့်နှစ်ကနေ2023ခုနှစ်အထိတရားရေးဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးလောင်နင်းပြည်နယ်အုပ်ချုပ်ရေးမှူးနဲ့နင်းဘိုမြို့ရဲ့ကွန်မြူနစ်ပါတီအကြီးအကဲဆရှိတဲ့အရေးပါတဲ့ရာထူးနေရာတွေကိုရယူခဲ့သူလည်းဖြစ်ပါတယ်။ရှမန်မြို့အလဲလက်ပြည်သူ့တရားရုံးရဲ့ထုတ်ပြန်ချက်အရထိုင်ရွေကျင်းဟာ2006ခုနှစ်ကနေ2022ခုနှစ်အတွင်းသူရရှိထားတဲ့ရာထူးအာဏာတွေကိုအလွဲသုံးစားပြုလုပ်ပြီးကုမ္ပဏီတွေနဲ့လူပုဂ္ဂိုလ်တွေအတွက်ဗန်ချင်းငွေရရှိရေးမြေယာပိုင်ဆိုင်ရေးနဲ့ stock share ဈေးကွက်တင်နိုင်ရေးအစရှိတဲ့ကိစ္စရပ်တွေမှာလက်ငွေယူပြီးကူညီပေးခဲ့လို့လည်းဆိုထားပါတယ်။သူရယူခဲ့တဲ့စုစုပေါင်းလက်ငွေပမာဏဟာတရုတ်ယွမ်ငွေ138သန်းအထိရှိခဲ့တာပါ။တရားရုံးကတော့ဒီလောက်များပြားတဲ့လက်ငွေပမာဏဟာနိုင်ငံတော်နဲ့ပြည်သူလူထုရဲ့အကျိုးစီးပွားကိုအလွန်မင်းထိခိုက်စေတယ်လို့ပြောကြားခဲ့ပေမဲ့လည်းထိုင်ရွေကျင်းအနေနဲ့အဖမ်းခံရပြီးတဲ့နောက်မှာဝန်ခံခဲ့တာနောင်တရကြောင်းဖော်ပြခဲ့တာနဲ့စုံစမ်းစစ်ဆေးမှုတွေမှာပူးပေါင်းဆောင်ရွက်ခဲ့တာတွေကြောင့်တေတံအစားထောင်ဒဏ်တစ်သက်ကျွန်းအဖြစ်ရှော့ပေါ့စဉ်းစားပေးခဲ့တာလို့လည်းဆိုထားပါတယ်။သမ္မတရှိချင်းဖြင့်အာဏာရလာတဲ့2012ခုနှစ်ကနေစတင်ပြီးတရုတ်နိုင်ငံမှာအဂတိလိုက်စားမှုတိုက်ဖျက်ရေးကိုအရှိန်အဟုန်နဲ့လှုံ့ဆော်နေတာဖြစ်ပြီးအခုထိုင်ရွေချင်းဟာဖမ်းဆီးအရေးယူခံရတဲ့ဒုတိယမြောက်တရားရေးဝန်ကြီးဟောင်းလည်းဖြစ်လာပါတယ်။ပြီးခဲ့တဲ့လကပဲတရုတ်နိုင်ငံရဲ့ဩဇာအာဏာအရှိဆုံးစစ်ဗိုလ်ချုပ်ကြီးကျန်းယိုရှားကိုလည်းအဂတိလိုက်စားမှုနဲ့စုံစမ်းစစ်ဆေးနေကြောင်းအာဏာပိုင်တွေကကြေညာခဲ့ပါသေးတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တရုတ်အစိုးရကိုစန့်ကျင်နေတဲ့တိဘက်ဘာသာရေးခေါင်းဆောင်ဒလိုင်းလာမာရဲ့ပထမဆုံးသောဂရမ်မီဆုစုခိုးမှုကိုတရုတ်အစိုးရကဒီကနေ့မှာပဲဝေဖန်လိုက်ပြီးဒီအမှုပညာဆိုင်ရာဆုဟာတရုတ်စန့်ကျင်နိုင်ငံရေးလှည့်ကွက်တစ်ခုသာဖြစ်တယ်လို့တုံ့ပြန်လိုက်ပါတယ်။ပြီးခဲ့တဲ့တင်္ဂနွေနေ့ကအမေရိကန်နိုင်ငံလော့စ်အန်ဂျလိစ်မြို့မှာကျင်းပခဲ့တဲ့68ကြိမ်မြောက်ဂရမ်မီဆုပေးပွဲမှာဒလိုင်းလာမာရဲ့တရားထိုင်ခြင်းနဲ့ပတ်သက်တဲ့စာအုပ်ဟာအကောင်းဆုံးဇလန်းပြောပြခြင်းနဲ့အတန်သွင်းခြင်းဆိုင်ရာဆုကိုရရှိခဲ့တာလည်းဖြစ်ပါတယ်။ဒလိုင်းလာမာကတော့ဒီဆုဟာလူသားတိုင်းမှာတာဝန်ရှိတယ်ဆိုတာကိုအတိအမှတ်ပြုခြင်းဖြစ်တယ်လို့သူ့ရဲ့ website ကနေတဆင့်ကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ဒါပေမဲ့တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူလင်ကျန်ကတော့14ပါးမြောက်ဒလိုင်းလာမာဟာတာမန်ဘာသာရေးခေါင်းဆောင်တူမဟုတ်ပဲဘာသာရေးကိုအကြောင်းပြပြီးတရုတ်နိုင်ငံကနေခွဲထွက်ဖို့ကြိုးပမ်းနေတဲ့နိုင်ငံရေးအရပြည်ပထွက်ပြေးတင်းရှောင်သူတဦးသာဖြစ်တယ်လို့လည်းတုံ့ပြန်ခဲ့ပါတယ်။အဲဒါကြောင့်သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ဒီစုကိုတရုတ်စန့်ကျင်နိုင်ငံရေးလက်နက်သဖွယ်အသုံးချနေတာကိုပြက်ပြက်သားသားကွန့်ကွက်တယ်လို့လည်းဆိုလိုက်ပါတယ်။ဒလိုင်းလာမာဟာ1959ခုနှစ်တိဘက်အရေးခင်းအတွင်းမှာအိန္ဒိယနိုင်ငံကိုထွက်ပြေးတင်းရှောင်ခဲ့ရတာဖြစ်ပြီးအခုချိန်ထိပြည်ပမှာပဲအခြေချနေထိုင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာလည်းတရုတ်အစိုးရကတိဘက်ဒေသကိုကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်အုပ်ချုပ်နေပြီးတိဘက်ဘာသာစကားနဲ့ယဉ်ကျေးမှုတွေကိုဖျက်ဆီးနေတယ်ဆိုတဲ့ဆွဆွဲချက်တွေကြောင့်နိုင်ငံတကာနဲ့တင်းမာမှုတွေလည်းရှိနေပါတယ်။ဒါအပြင်အနာဂတ်မှာဒလိုင်းလာမာကို
ဘယ်သူကစက္ကန့်မလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေတရုတ်အစိုးရကတရုတ်ပြည်တွင်းမှာမွေးဖွားသူကိုပဲအတိအမှတ်ပြုမယ်လို့ဆိုထားပြီးဒလိုင်းလာမာကတော့သူ့ရဲ့စက္ကန့်သူဟာလွတ်လပ်တဲ့နိုင်ငံကသာဖြစ်ရမယ်လို့တုံ့ပြန်ထားတာကြောင့်နှစ်ဖက်အကြားမှာအခြေတင်ဖြစ်ပွားနေစေလဲဖြစ်ပါတယ်လက်ရှိအခြေအနေကဘာသာရေးခေါင်းဆောင်တဦးရဲ့အမှုပညာအောင်မြင်မှုထက်တရုတ်နဲ့အနောက်နိုင်ငံတွေကြားကနိုင်ငံရေးအားပြိုင်မှုအဖြစ်ပုံမမြင်သာနေတာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ